ယခုလက်ရှိမှာရောင်းချနေတဲ့900ကျက်တန်ထိလက်မှတ်တွေကို26ကြိမ်မြောက်ထွက်ရှိမဲ့ AB လကုန်ပြီးပါကရန်နာသွားမယ်လို့အောင်မာလီသိန်းစုဌာနကသိရပါဗျ900ကျက်တန်ထိလက်မှတ်မှာယခုအချိန်မှာ23ကြိမ်မြောက်ထွက်ရှိထားပြီး26ကြိမ်မြောက်ထိထွက်ရှိပြီးပါက1000ကျက်တန်ထိလက်မှတ်တစ်မျိုးတည်းကိုသာရောင်းချသွားမယ်လို့အောင်မာလီသိန်းစုဌာနကရဲ့ဒုတိယညွှန်ကြားရေးမှူးဒေါ်ဤခိုင်ကပြောပါတယ်ကျမတို့အခု900တန်ထိကိုတော့အခုထိဖွင့်ပြီးတာတော့23ကြိမ်ပေါ့နော်23ကြိမ်ကနေကျမတို့26ကြိမ်ထိပေါ့26ကြိမ်ထိထုတ်ပြီးတဲ့အခါကျလို့ရှိရင်တော့ဟိုကျမတို့ဒီ900တန်ထိရောင်းချခြင်းရက်စဲသွားပြီးတော့1000တန်ထိလက်မှတ်ကိုပဲဆက်လက်ထုတ်သွားပါမယ်900ကျက်တန်ထိလက်မှတ်ရန်နာသွားပြီး1000ကျက်တန်ထိလက်မှတ်တစ်မျိုးတည်းကိုသာရောင်းချသွားမယ်အကြောင်းနဲ့ပတ်သက်ပြီးအောင်မာလီသိန်းစုဌာနကွယ်မှဒုတိယညွှန်ကြားရေးမှူးဒေါ်ဤခိုင်ကအခုလိုပဲဆက်လက်ပြောပါတယ်သဘောတရားအရတော့ဟိုပါပေါ့နော်ဟိုကျမတို့ကဟိုဒီကဟိုအမြဲတမ်းပေါ့နော်ဥက50ကျက်တန်50ကျက်တန်ထီရနေဟိုပါပေါ့100ကျက်တန်ထီရနေ200ကျက်တန်ထီရနေ500ကျက်တန်နေ1000တန်ထီကိုထုတ်တဲ့သဘောပါပဲဟိုကျမတို့ကတစ်မျိုးတည်းထုတ်တဲ့သဘောပဲပေါ့နော်တစ်မျိုးပဲထုတ်တဲ့သဘောဆိုတဲ့အခါကျတော့အခု900တန်ထီကို3ချိန်သွားပြီးရင်1000တန်ထီကိုပဲဆက်သွားလိုက်တော့မယ်သဘောအမာလီသိန်းစုဌာနကွဲမှာရောင်းချနေတဲ့900ကျက်တန်ထိလက်မှတ်တွေကို2019ခုနှစ်မန္လာမှာစတင်ရောင်းချခဲ့တာဖြစ်ပြီး2019ခုနှစ်ဧပြီလကုန်မှာရန်နာသွားမှာဖြစ်ပါတယ်